ွင့်ချက်လေးကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အရင်တစ်ခေါက်မှဆိုရင်ကျွန်တော်တို့ကမ္ဘာအချမ်းသာဆုံးမီလန်နာ10ဦးထဲကမှ3ဦးရဲ့အကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါရခင်ဗျာ။ဒီတစ်ခေါက်မှာတော့ကျွန်တော်တို့နောက်ထပ်ကြန့်ရှိနေသေးတဲ့4ဦးရဲ့အကြောင်းကိုဆက်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါရယ်။ဒါဆိုကျွန်တော်ဗီဒီယိုလေးကိုစလိုက်ရအောင်။ Grand Royal Special Reserve Whisky နေနဲ့ဒီထက်ပိုမိုကောင်းမွန်နိုင်သေးလား။မြန်မာပြည်မှာပထမဆုံးအရသာနှမျိုးနဲ့ဝီစကီအစ်တစ်ထွက်ပေါ်လာပါပြီ။အရသာနှစ်ဆတိုးထားပြီးဖန်တီးမှု20နဲ့တာယာမှု20ဒိုးစီဖို့ Grand Royal Special Reserve ကနေအသစ်မိတ်ဆက်လိုက်တဲ့ Double Cask Collection Sherry Cask စီနှမျိုးနဲ့တာယာမှု20ဒိုးစီမှာပါ။တာယာမှု20အတွက်အရင်ထွက်ကန့်သတ်ထားလို့အမြန်ဆုံးဝယ်ယူလိုက်ပါ Larry Ellison ကတော့ကမ္ဘာအကြီးဆုံး software company တစ်ခုဖြစ်တဲ့ Oracle Corporation ကိုတည်ထောင်ခဲ့တဲ့ American စုံတစ်ထွေလုပ်ငန်းရှင်တစ်ယောက်ပဲဖြစ်ပါရခင်ဗျာ။ Ellison ဟာငယ်စဉ်ကတည်းကမိခင်ဖြစ်သူရဲ့ဦးလေးနဲ့အတော်ရဲ့မွေးစားမှုကြောင့် Chicago ကိုရောက်ရှိခဲ့တာပဲဖြစ်ပါတယ်။ Ellison ဟာကွန်ပျူတာဘာသာရပ်တွေကိုစိတ်ဝင်စားခဲ့ပြီးတော့ Illinois တက္ကသိုလ်နဲ့ Chicago တက္ကသိုလ်မှာကျောင်းတက်ခဲ့ပေမဲ့ဘွဲ့မရခင်မှာပဲကျောင်းကထွက်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Alphabet အပါအဝင်ဤပညာကုမ္ပဏီကြီးတွေအတွက်စေစုနှစ်တစ်စုနီးပါးကွန်ပျူတာပရိုဂရမ်တွေကိုရေးပေးခဲ့ပြီးတော့1989ခုနှစ်မှာတော့လုပ်ဖို့ကိုင်ပတ် Bert Binder နဲ့ E.T. Ofsted နဲ့အတူ Oracle ကုမ္ပဏီကိုစတင်တည်ထောင်ခဲ့ပါတယ်။ဝန်ထမ်း၁၀ယောက်မပြည့်ဘဲနဲ့စခဲ့တဲ့ Oracle ကုမ္ပဏီဟာဆိုရင်တစ်နှစ်ဝန်ငွေဒေါ်လာ1မီလီယံအောက်သာရှိခဲ့ပေမဲ့1982ခုနှစ်မှာ IBM နဲ့လက်တွဲခဲ့ပြီးရဲ့နောက်ခုနှစ်နှစ်အတွင်းကုမ္ပဏီရဲ့ရောင်းဝယ်ဟာနှစ်စဉ်ပြောင်းပြားနှစ်ဆနီးပါးအထိတိုးတက်သွားခဲ့ပါတယ်အခုဆိုရင်တော့ Ellison ရဲ့ဦးဆောင်မှုနဲ့အတူ Oracle Company ဟာဝန်ထမ်းပေါင်း 13,500 ကျော်နဲ့နှစ်စဉ်ဝင်ငွေဒေါ်လာ 40 ဘီလီယံရရှိနေတဲ့ software နည်းပညာကုမ္ပဏီကြီးတစ်ခုအဖြစ်ရပ်တည်လျက်ရှိပါတယ်လက်ရှိ Ellison ရဲ့အသက်တင်ပိုင်ဆိုင်မှုကတော့ဒေါ်လာ 63 ဘီလီယံခန့်ရှိရလို့ခန့်မှန်းထားကြပါတယ်ခင်ဗျစာချုပ် Brink ကတော့ Larry Page နဲ့အတူ Google Company ကိုတည်ထောင်ခဲ့တဲ့ကွန်ပျူတာပညာရှင်နဲ့ Internet အဆုံးတိထွေလုပ်ငန်းရှင်တစ်ယောက်ပဲဖြစ်ပါတယ်ခင်ဗျ Brink ဟာကျူးလူမျိုးတင်ချပါမောခါဖခင်ဖြစ်သူနဲ့သိပ္ပံပညာရှင်မိခင်ဖြစ်သူတို့ကမွေးဖွားလာသူဖြစ်ပြီးတော့ငယ်စဉ်ကတည်းကတင်ချဘာသာရပ်မှာထူးချွန်သူတစ်ယောက်ဖြစ်ပါတယ်။ Brink ဟာကွန်ပျူတာနဲ့သိပ္ပံပညာရပ်တွေကိုစိတ်ဝင်စားခဲ့ပြီးတော့အသက်9နှစ်အရွယ်ကတည်းကကွန်ပျူတာပရိုဂရမ်အကြောင်းကိုစတင်လေ့လာခဲ့သူတစ်ယောက်ပဲဖြစ်ပါရခင်ဗျ။1993ခုနှစ်မှာတော့ Maryland တက္ကသိုလ်ကနေပြီးတော့သင်ချာနဲ့သိပ္ပံပညာဘွဲ့ကိုရရှိခဲ့ပြီး Stanford တက္ကသိုလ်မှာ Purdue ဘွဲ့အတွက်ပညာဆက်လက်သင်ကြားစီခဲ့ပါတယ်။Stanford တက္ကသိုလ်မှာ Larry Page နဲ့ Kim McGee ရဲ့နောက်မှာတော့သူတို့နှစ်ဦးပူးပေါင်းကကမ္ဘာအကြီးဆုံး Search Engine တစ်ခုဖြစ်လာမဲ့ Google ကို1998ခုနှစ်မှာစတင်တည်ထောင်ခဲ့ပါတယ်။ Brink ဟာ2015ခုနှစ်မှာပြန်လည်ဖွဲ့စည်းခဲ့တဲ့ Google ရဲ့ Making Company Alphabet Inc. နည်းပညာလုပ်ငန်းစုရဲ့ဥက္ကဋ္ဌအဖြစ်လည်းတာဝန်ယူခဲ့ပါတယ်။ Brink ဟာ Prohita လုပ်ငန်းတွေမှာပါဝင်လုပ်ငန်းခဲ့ပြီးတော့Michael J. Fox Foundation နဲ့အတူ Parkinson ယောဂသုတေသနအတွက်ဒေါ်လာတန်ပေါင်းများစွာလှူဒန်းခဲ့သူဖြစ်ပါတယ်။လက်ရှိ Sage Brink ရဲ့အသက်တင်ပိုင်ဆိုင်မှုကတော့ဒေါ်လာ 89.5 ဘီလီယံခန့်ရှိပါတယ်။ Michael Bloomberg ကတော့ Bloomberg LP Company ကိုတည်ထောင်ခဲ့တဲ့စီးပွားရေးပညာရှင်နိုင်ငံရေးသမားစာရေးဆရာပရိသတ်သမားတစ်ယောက်ပဲဖြစ်ပါတယ်ခင်ဗျ။ Bloomberg ဟာ2002ခုနှစ်ကနေပြီးတော့2013ခုနှစ်အထိ New York City ရဲ့မြို့တော်ဝန်အဖြစ်တောင်ဝင်ထမ်းဆောင်ခဲ့ပြီးတော့2020ခုနှစ်မှာတော့ American သမ္မတရာထူးအတွက် Democratic Party ကနေဝင်ရောက်ရွေးချယ်ခံခဲ့ရတဲ့ကိုယ်စားလှယ်လောင်းတစ်ယောက်ပဲဖြစ်ပါတယ်။1964ခုနှစ်မှာတော့ Johns Hopkins တက္ကသိုလ်ကနေလျှက်စစ် Engineer ဘွဲ့ကိုရရှိခဲ့ပြီး1966ခုနှစ်မှာတော့ Harvard တက္ကသိုလ်မှာ MBA ဘွဲ့ထပ်မံရရှိခဲ့ပါတယ်။ကြောင်းမွေးချိန်မှာ Salmon Brother Company မှာအလုပ်ဝင်ရောက်လုပ်ငန်းခဲ့ပြီးတော့1982ခုနှစ်မှာမိဖတ်လုံခြုံရေးတယောက်ဖြစ်လာခဲ့ပါတယ်။Salmon Brother နဲ့73နှစ်ကြာအလုပ်တွဲလုပ်ပြီးတဲ့နောက်မှာတော့ Salmon Brother ကို Fit Pro Company ကပြောင်းဝင်လိုက်ချိန်မှာရရှိလာတဲ့ဒေါ်လာ100,000နဲ့ Innovative Market System လို့ခေါ်တဲ့ကုမ္ပဏီတစ်ခုကိုစတင်တည်ထောင်ခဲ့ပါတယ်။ဒီကုမ္ပဏီဟာလက်ရှိအချိန်မှာတော့ကမ္ဘာတစ်ဝှမ်းရှိတဲ့မြို့ပေါင်း100ကျော်မှာရုံးခွဲတွေဖွင့်လှစ်ထားတဲ့အအောင်မြင်ဆုံး software နည်းပညာကုမ္ပဏီကြီးတစ်ခုဖြစ်လာခဲ့ပါတယ်။Michael Bloomberg ကဆိုရင် Bloomberg LP ကုမ္ပဏီရဲ့ share 88ရာခိုင်နှုန်းကိုပိုင်ဆိုင်ထားပြီးတော့ကုမ္ပဏီတည်ထောင်သူနဲ့ CEO အဖြစ်လည်းတာဝန်ယူထားပါတယ်။လက်ရှိ Michael Bloomberg ရဲ့အသက်တင်ပိုင်ဆိုင်မှုကတော့ဒေါ်လာ82ဘီလီယံခန့်ထိရှိပါရခင်ဗျ။နံပါတ်10ကတော့ Mark Zuckerberg Mark Zuckerberg ကတော့ကျွန်တော်တို့အခု Meta လို့အမည်ပြောင်းထားတဲ့ Facebook ကိုစတင်တည်ထောင်ခဲ့တဲ့ CEO ဤပညာစုံတည်ထွင်သူဘီလီယံနာတစ်ယောက်ပဲဖြစ်ပါရခင်ဗျ။
ငယ်စဉ်ကတည်းကကွန်ပျူတာပညာရပ်တွေနဲ့ရင်းနှီးကျွမ်းဝင်ခဲ့တဲ့ Maps Gobert ဟာအသက်12နှစ်အရွယ်မှာတော့ Zepnet လို့ခေါ်တဲ့စာတုံးပေးပို့တဲ့စနစ်တစ်ခုကိုဖန်တီးခဲ့ပါတယ်။2004ခုနှစ်မှာတော့ Harvard တက္ကသိုလ်တက်ရောက်နေရင်အတန်းပေါ်တငယ်ချင်းတွေနဲ့အတူ Facebook ကိုစတင်မိတ်ဆက်ခဲ့ပါတယ်။အစပိုင်းမှာ Facebook ကိုတက္ကသိုလ်ဝင်ထဲမှာပဲအသုံးပြုဖို့ရည်ရွယ်ခဲ့ပေမဲ့နောက်ပိုင်းမှာတော့တဖြည်းဖြည်းလူသုံးများလာခဲ့ပြီးကမ္ဘာအကြီးဆုံး Social Media Platform တစ်ခုဖြစ်လာခဲ့ပါတယ်။2008ခုနှစ်မှာ Facebook Company ရဲ့ Share ရေကိုခွဲရောက်ခဲ့ပြီးရနောက်မှာပဲအသက်23နှစ်မှာသူကကမ္ဘာအသက်ငယ်ဆုံးကြီးပညာဘီလီယံနာတဦးဖြစ်လာခဲ့ပါတယ်။ Zuckerberg ဟာ Prahit Nebe မှာလည်းနာမည်ကြီးသူတစ်ယောက်ဖြစ်ပြီးတော့သူ့ပိုင်ဆိုင်တဲ့69ရာခိုင်နှုန်းကို Prahit အတွက်လှူဒါန်းမယ်လို့ကတိပြုထားသူတစ်ယောက်ပဲဖြစ်ပါရခင်ဗျ။လက်ရှိမှာတော့ Map Zuckerberg ရဲ့အသက်တင်ကျော်ဝချမ်းသာမှုကတော့ဒေါ်လာ59ဘီလီယံအထိရှိပါရခင်ဗျ။အခုတင်ဆက်ပေးခဲ့တာတွေကတော့ကမ္ဘာအချမ်းသာဆုံးဘီလီယံနာ10ဦးထဲကမှကျန်ရှိနေသေးတဲ့4ဦးအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်တွေကလည်းသဘောကျနှစ်သက်လိမ့်မယ်လို့ထင်ပါတယ်ခင်ဗျ။နောက်ပိုင်းမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အစီအစဉ်တွေကိုသိရဖို့အတွက်ကျွန်တော်ရဲ့ Quick Channel လေးကိုစောင့်မကြည့်ရှုအားပေးဖို့ပြောချင်ပါတယ်ခင်ဗျ။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ Bye bye!